မင်္ဂလာပါကျွန်တော်ကတော့နေလျောင်းပါဒီဗီဒီယိုမှာကတော့ဖေ့စ်ဘွတ်မှာကိုယ့်ရဲ့နာမည်ကိုရိုက်ချတယ်ဆိုရင်မပေါ်လာအောင်လို့ဖြောင်းရနေလန်ကိုပြောပြတော့မှာဖြစ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးကိုစတင်နေပါတယ်ကျွန်တော်ရဲ့ channel ကို ไอ้นี่มันเนบิดอบิโซยินจรเอาโกเนเนซွဲပြီးတော့ဆက်တင်း privacy ဆိုလေးကိုထပ်နေလိုက်ပါမယ်အဲ့လိုနေပြီးတော့ပြီဆိုရင်အဲ့ဒီမှာ ထပ်နေလိုက်ပြီဆိုရင်အဲ့ဒီမှာအပွင့်ပြနေမှာဖြစ်ပါတယ်ဒါပွင့်နေတာဘာဖြစ်လဲဆိုတော့ဖေ့စ်ဘွတ်မှာကိုယ်နဲ့ဖရန့်မုန့်တဲ့လူတွေကကိုယ့်ရဲ့ ဒီတဲ့ Facebook သုံးခြင်းတဲ့လူတွေအတွက်အရန်ကိုအဆင်ပြေပါတယ်တကယ်လို့ဒါပြန်ဖွင့်ခြင်းနေဆိုရင်လည်းဒါလေးကိုနေပြီးတော့ပြန်ဖွင့်ထားလို့ရပါတယ်ပြန်ဖွင့်ထားတဲ့ဆိုရင်တော့ကိုယ့်ရဲ့နာမည်ကိုရိုက်ချရင်အကူရဲ့အကောင့်ကပေါ်လာမှာဖြစ်ပါတယ်ဒါကြောင့်မို့ဒီနည်းလမ်းလေးကအားလုံးအတွက်အဆင်ပြေကြမယ်ထင်ပါတယ်ဒီဗီဒီယိုကိုကြည့်ပြီးတဲ့သူအားလုံးကိုလည်းကျေးဇူးများတင်ပါတယ်